Then do don't have a be in the batter do they be in Gagan Georgi Bo. Low the mialo do you like to see Bobet and Tony Yarding and Muebo. Then do the ways are local, low guy need it. So Gila told you Babe Bo. Georgi, hello do you like now, chef? Just see it and the Yalini yo. ပြောကြကြည့်လို့ဆိုပြီးချိန်တာအဲ့ဒါဘာပြောမလို့လဲကျမအတွက်နဲ့ရှင်တို့နေ့အောင်အချိန်နေကုန်နေမှာဆိုလို့အဲကိစ္စကိုကျမလာဖြေရှင်းတာအချိန်ရဲ့လားမွေးဥပွားရဲ့အချိန်နေအောင်လို့အမှုတော့ပေးတာပဲအားမရရေးကြည့်လို့ပဲဟုတ်ပါတယ်အဲ့ဒါကြောင့်မို့လို့လဲရှေ့ဆက်ပြီးအချိန်မကုန်ရအောင်ကျမပြည့်ပြည့်တတ်တတ်လာပြီးတော့ဖြေပေးတာဟာဖြေရအောင်ဘာလို့နေ့အောင်ကိုဖြေလာပေးတာလဲ ရုံးနေရတယ်ဟိုရှင်ရောမှာဟိုနီစမ်းမဟုတ်ဘူးမင်းရတယ်ဒီမှာရုပ်ကိုလည်းကြည့်အဲ့ဖြေပေးမရုပ်တာမင်းရတယ်ဟိုဟိုကိုတို့နားလဲအောင်ဘုမင်းလည်းပြောပြပါလားကျမရှေ့ဘက်ထဲမှာမင်္ဂလာဆောင်တော့မယ်ဟာဟာဘယ်သူနဲ့လဲဟမ်ကျမကိုကိုပိုင်ချန်ကားနှစ်စီးနဲ့ထားနိုင်မယ်သူ ชาติด้วยตาเลยหลวยไล่ออกมาเมี้ยหลุลุไม่อยากอูกว่างาတို့อ่ะเมี้ยด้วยแต่เฉยนี่อายไปပြီးတော့ပေးဆက်ထားကိုငေါဘာလို့ရတော့မလဲကျမကိုမေးလိုက်ပါတော့ကောင်းပြီမင်းဘက်ကအဲ့လောက်တောင်ပြတ်သားနေမှာတော့မင်းကိုမှနောက်ဆုံးစကားတစ်ခုပြောခဲ့ มาตั๋วไป มิ้นจองกว่าอดิกะฮึมิ้นน่ะวินไม่ช่อกองมาเล่งง่าอภิไปတော့ครูจอกตัวงาเอาเนี่ยจ้านะมาบาไม่บี้ก้องนี่ฉอกอยู่โหจ้าคุยอ่ะปลิ้งหวยซ้วยว่ากว่าเฮ้ยอดิกะวินชุบตามิ้นเนาะกูอ่ะง่าอภิรองไปတော့มาเม้นน่ะวินไม่ช่อเลยดีเจตัวงาเอซิคลีมวยนี่ดิไม่ถูกกว่าคู่เฉยมางาตีอ่ะง่าอยังแย่สับอยู่งาขั่นเพี้ยนน่ะไอ้ตีหว่าอ่านานี่แหละว้าอย่างนานี่แหละน้าเป็ดถ่าว้าเม้นเฮ้ย มิ้นกับมูเนี่ยแหละงาไม่ป่าวเนาะดีเจียนซะบีมิ้นเนี่ยงาเนี่ยตะเงินนี่ผิดกันเนี่ยเป็ดเลยกว่าอย่างชินล่ะเมียอะหลุเอ้ฮะเมียอ่ะเป็ดเลยสัวงาแหละปู่รองเป็ดเลยกว่าอย่างเอ้ไจ้เด้เนาะไอ้တော့มิ้นแลมิ้นแลมิ้นชาวงาแหละงาแลงาชาวงาอย่างดีกว่ามาเอ้งาเนี่ยก่อนงาเองนี่ไปลุกว่าเฮียเอานี่ เฮ้ยว่ะเอ้ยเฮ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 ้
အခုလည်းမင်းနဲ့ကပေါ်တာမဟုတ်ပါဘူးဟုတ်ဆိုရင်ဥမာ तू ကဘယ်လို
你弄个讲阿婆了哇，我都没好到。所以，都变得好了。好的，你弄个婆了。你讲阿嫂做皮个的呀？爱搞这么搞弄阿妈包弄了。哎，爸爸爸，没说啦。嗯，我没有皮皮到了，哎，没有皮皮了。我搞我皮皮了嘛？你看，伢个你没会收了别多了。家里没会偏够着的过。我多大的？你几年没？没我，你怎么？他们要提什么班嘞？我扫墓。哎，你扫墓啊？哦，扫墓啦，我就那么地路喏。嗯，吴磊，看路啦？哎，有呢。哎，你要爬啥路啦？哦，吴磊啊嘞，我看路的把戏啦，路没啊嘞。哎，路线里没。哎，路地方里面走路线不对吧？扫完时间嘞，哎，时间里面，哎，干地来嘛家嘛喏，啊，地下吧。啊，时间这里啦。我家吧嘞，这时间你来我也是吧。今朝我刚从那随机中看了看呗。好呗。啊，吴磊，我今朝来刚从那随机中走来看了呗吧呗。啊，哎呀，他妈，刚从那随机中啊，得看没几天。啊，是，哎，今朝我背了。哦，今朝我背吧，今朝我背吧，今朝我背没背。呀，今朝来，今朝我背没呀，今朝我背。没弄的，得看那些的，瓜，不都背呀嘛啊。今朝我背嘞。呀，走嘞，你妈背呢？没得啥干的吧啦？哎，看阿姨嘛。没得啥干端的吧啦？哎，看阿姨嘛，我没啊嘞。阿姨嘛，有没路标背的？啊，有没路标你嘞？没啊嘞。瓜，没路啊嘞瓜。哎嘛，哎，你看那边路，你要你来啦，不路嘞？你来一下，你来边路，边路几间的？你要来看你啊？好的，我刚才哎，你看没去的？哎，你把那尿走。你要来看哪几多嘞？都要八公嘞，哼，没八公嘞，八公嘞，低啊不啊？在的也要，哎，谁在给我在的？嗯，吴磊，叫来哎看我边你呗。好的 ，OK， 亚叔亚边，喏。看你的高那呗，那没有你啊，没有你要你要没看，喏，啊你要你看你要看你要你的喏，嗯，你要你的对，没有第二股，你要啥不要？没那里打你要看，没有你要天你都没有，你们说没有第二股你要啥不要没？打呗。哦，就那背那嘛嘞，他们提供了背那来没听？哎呀，俺们背那嘛嘞，他们就那背那嘞，你没呀？背那比较好用。阿都做地根你来没哩？喏，对哦，嗯，我一边玩你嘛，没地方玩你。对哦，我地根你嘛，我一边玩你搞没啊哩？我没玩以前啊，没地方玩哩，我没。对哦，我地嘛你嘛。啊，没玩你啊，没差别。给你，我先别往那边没，没那么多。舅舅，没啊？叔叔，没地来了地干嘛？嗯，我说哎，可以啊，这样干一下收了哩。嗯，喏，舅舅你来，你也好嘛，你来，打呗。打嘛了，打晒那不？哎，可以啊，这样，打不了的，打没的。正常嘞不？哎，上午，有酒瘾呐，淡下啦，淡嘞。下面没有地，一旦冬天不行。嗯，阿不了嘞，起码有酒瘾呐吧，起码没冬天多没哩。啊，没下午的，上午时间下面都，明天冬天嘛没多啊。哦，地嘞嘛是呢，后边地嘛没冬啊。没下午的，但因侬话得苦干。啊，我上午来着，上午阿不下来哩，没侬话得苦干干嘛，背了嘛没干。哎着，上午时间下面都，明天冬天嘛没多。啊啊，阿不。Hello, Natro, Yankee, Natangayan Hilgani, Jamadi Chitora. I love that Jamadi Chitora solution. Do you got Puezalo Dow did come and now you got Puezalo loaded? Oh, Daddy Melas or Lemaho, hey, do you got Nakuku at Saman Lani, Eli? And how now do you got Mayamaka so lami at Saman like Nida? Eh, Nida and Lemma be you, a car, or do you got dear Kaman here so lily? Now do you got any cow my young Liano? Maybe a cannon, my little.
အမေကျအမေစားခေါင်းကျအမေစားအဲ့လိုနေကြတာဟဲ့အရင်စိတ်ညစ်မကောင်းနဲ့ဟုတ်ဟုတ်ဟိုငါကြားဘူးလားလေဟိုခေါင်းကျရင်ခေါင်းစားအမေကျအမေစားပဲကြားဘူးလားလေအဲ့ဒါမဟုတ်လို့ငါပြောနေရတာပေါ့ဟဲ့သူတို့နှစ်ယောက်ကလေအမေကျလည်းအမေပဲစားတယ်ခေါင်းကျလည်းအမေပဲစားတယ်တယောက်နဲ့တယောက်အဲ့လိုဖဲ့ပြီးတော့နေကြတာဩအဲ့လိုလားတဲ့ဟဲ့လားဆိုလေသူတို့နှစ်ယောက်စီမှာရီစားရှိခဲ့တာပေါ့ရီစားအော်မဟုတ်ဘူးလေအဲ့လိုရီစားအဆင့်ကြီးတော့မဖြစ်သွားဘူးကွာအဲသူတို့နှစ်ယောက်သဘောကျတဲ့ကောင်မလေးအဲအဲ့လိုမျိုးရှိခဲ့အဲ့ဒါဆိုငါတို့ကသူတို့ရဲ့အခြေအူမဖြစ်တော့ဘူးပေါ့ချင်းမရဒီဘက်ခင်မကြံခဲ့တာလေဒီခင်ချင်းမနဲ့အခြေအူဆိုတဲ့စကားကိုသုံးနေတယ်နော်အဲ့ဒီအခြေအူဆိုတဲ့စကားကလေဥကျော်အင်းခင်ကရုပ်ရှင်ထဲမှာကြံခဲ့ပြီနော်မင်းအဲ့လိုဝေးမနေနဲ့ဆောင်ဟိုမျက်နှာလည်းမကောင်းပါလားဘာဖြစ်လဲဟာဘာဖြစ်ရမှာလဲကွာအဆောင်နမဲရတာစိတ်ချမ်းမြေ့ဟိုနှကောင်ကြောင့်တည့်ရဲမှာငါစိတ်မချမ်းသာဘူးဘယ်နှကောင်ပြောရလဲနေမထွေးနေရောက်လေနေတိုင်းရံပြစ်နေတာပြိပံဝင်နေရတာတိုင်ရင်အဆောင်မှုကငါသွားရှင်းရမှာအဲ့ဒါတော့ဟုတ်တယ်နော်ဒီကောင်နှကောင်ကြောင့်လေကျွန်တော်လည်းတည့်ရဲမှာကောင်းကောင်းပဲအိတ်ကသေးဘူးကြာရင်အဆောင်မှာတိတ်ခါကြအဆောင်တိတ်ခါကြတာနဲ့ကျွန်တော်တို့ရောက်ရဲ့တိတ်ခါတွေပါကြဆင်းမှာ။ဘင်းတို့တိတ်ခါတိတ်ရှိတယ်ဟာ။လောက်ရှိတယ်တိတ်ခါရ။တိတ်ခါကြရင်ကြငါကြမငါအဆောင်မှု။ဩဟိုဟိုအဲ့ဒါကိုပြောတာလေအဆောင်မှုရဲ့ဟိုအဆောင်မှုတိတ်ခါကြမှာကိုပြောတာ။ဟိုအဆောင်မှုတိတ်ခါကြရင်အဆောင်တိတ်ခါကြမယ်။အဆောင်တိတ်ခါကြရင်အဆောင်ထဲမှာနေတဲ့လူတွေအားလုံးတိတ်ခါကြမယ်။အဲ့တော့တိတ်ခါပတ်ချလဲတွေကြပြီ။ဟဲ့တော်ပြီ။ဒီပတ်ပိတ်တာ။ဒါရင်ကိစ္စကိုပြောခမလည်းအဆောင်လာကမင်းတို့ရှင်းပေးပြီလား။အိုးလာလာလာပေးလားပါတယ်ပါတယ်။ဟေးပေးပေး။အဲ့ဒါတော့ပြောင်းသွားသိမ့်တော့။သိမ့်ဒီမှာဒီမှာဒီမှာ။ဒါတော့လေ။တေချာကြီးပြီလား။မှန်လား။1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20သိမ့်တော့ပြည့်တယ်နော်။ပြီးရောပြည့်ပြီးရော။ပြည့်။ဒါပဲမို့လား။ဟုတ်ကဲ့ဟုတ်ကဲ့။ကျွန်တော်မစိတ်ပြည့်နေရနော်။ကောင်းကြီးမတွေ့တာတော့တော်ကြပြီနော်ဟုတ်ပါဗျာခင်ဗျာအရေးကြီးကိစ္စပြောစရာရှိရသလိုကြုတ်လာခဲ့တာကဲပြောပါဦးပါကိစ္စကဲအရေးကြီးကိစ္စမပြောခင်ခင်ဗျားကိုမိတ်ဆက်ပေးရအောင်ဒါတော့ကျွန်တော်ရဲ့တူးသီးသောသွားဒက်ဒီသားလို့ပါဗျာမသွားလေမင်းသွားရင်မြင်ပြီးငါရောင်ထွက်သွားတာလေကွာမင်းသွားရင်သိမ့်ထားလေသိမ့်လို့ရမလားလို့ဒါ original လေဗျာဟုတ်ခက်တယ်ကွာကျွန်တော်ဗျာဟိုကျွန်တော်လည်းအသက်ယူရချိလာပြီလေဗျာဒီကောင်တွေစိတ်မအေးရဘူးဖြစ်နေတယ်ဗျပြီးတော့ဒီကောင်ကဘာမှအသုံးကျတဲ့ကောင်မဟုတ်ဘူးအရာရာမှာအဖေပါနေရတယ်ကဲကိုရှင်လူရင်းကိုလာပြောဗျာဩအေးလူရင်းပြောရင်တော့တာရည်သမီးကိစ္စကျွန်တော်ရတူးသီးသောတာလေးနဲ့ခမရသမီးအကြီးနဲ့အိမ်တော်ချပေးခြင်းလို့ဒေဒီငယ်လေအဆင်ပြေတယ်လို့တခါလေးထည့်ပြောပြီးရောဟုတ်ပါပြီပြောနေပါလေမင်းဘယ်လိုရှင်းတခါလေးအကြီးအဆင်မပြေငယ်လေးရတယ်ဆိုတော့ပြောပြထားတာဟိုခက်တက်ကောက်ကောက်တင်းစမ်းပါအေးဗျာခက်တာကျုပ်ကဒီတက်ကျုပ်သမီးတွေကိုအိမ်တော်မပြုတ်ခိုင်းတော့ဘူးလို့ဆုံးဖြတ်ထားတာဗျာဟာဟာကမောကြီးအဲ့ဒါတော့မဟုတ်သေးဘူးလေဗျာဟိုခမရမွေးထားတာသမီးတွေနော်အချိန်တန်ရင်အိမ်တော်ပြုတ်ရမယ်လင်းယူရမယ်လေသားမွေးတာလည်းထက်ပြုံးနေတယ်ဒီလင်းယူတာယူရရမထားနဲ့လေလင်းယူသားမွေးဆက်စားဟုတ်ပါဘူးပြုတ်နေပါမင်းဘုံလူဖြစ်နေတာပြုတ်ပါဟုတ်တော့တယ်ကောင်မကြီးဟိုခင်ဗျာသမီးတွေကိုအိမ်တော်ပြုတ်မပေးဘူးဆိုတာကဘာကြောင့်လဲဒီလိုဗျာကိုရှင်ခင်ဗျာနဲ့ကျုပ်နဲ့တိခဲ့ရလဲနှစ်ပေါင်းမနည်းတော့ဘူးပဲကျုပ်ပြုတ်မယ်လည်းပဲပြောပါမယ်ဟုတ်ကဲ့ပြောပါကျုပ်ငွေကိုဘယ်လောက်တန်ဖိုးထားလဲဆိုတာခင်ဗျာသိပါတယ်ကျုပ်အခုလိုဘဝမျိုးနေနိုင်တယ်ဆိုတာဘလောက်အချိန်ကြီးအများကြီးပေးဆက်ခဲ့ရဆိုတာလည်းခင်ဗျားသိပါတယ်။သိတာပေါ့ဗျာ။ခင်ဗျားအရေးချင်းကိုသိလို့လေကျွန်တော်ရတူးသီးသောသားနဲ့ခင်ဗျားသမီးအကြီးနဲ့အိမ်တော်ချပြီးဖို့ကန့်လန့်တာပေါ့ဗျာ။ကဲကျုပ်လူရင်းတူရှင်မပြောမယ်ဗျာ။ဟုတ်ကဲ့။ကျုပ်ကလေးတွေကိုဘာဖြစ်လို့အိမ်တော်မချပေးစေချင်တာလဲဆိုတော့ကျုပ်သမက်တွေကိုအမွေမပေးချင်ဘူးဗျာ။ဟာတော်တော်လေးလို့ဘာဖြစ်နေမင်းလဲကွာ။
ဟုတ်တာလားဒါဆိုရင်တော့သိရတာပေါ့ဗျာဒီမှာဒါကျွန်တော်ရဲ့တူဦးတီတော်သားခင်ဗျားတို့စီကဘာမှမယူဘူးဗျကျုပ်လုပ်ငန်းတွေဘလောက်ကြီးကျယ်တယ်ဆိုတာခင်ဗျားသိတယ်အဲ့ပြီးတော့ကျွန်တော်ရဲ့ပိုင်ဆိုင်မှုတွေကလည်းဘလောက်လဲဆိုတာခင်ဗျားမြင်တွေ့ပဲအဲ့ဒီတော့ကျုပ်ပိုင်ဆိုင်များအားလုံးဟာခင်ဗျားတာသဘောတူလိုက်မယ်ဆိုရင်ခင်ဗျားတမီးအတွက်ကြီးပဲဗျာကိုရှိကိုခင်ဗျားအတီးကြီးပြောနေတာအတီးပြောနေတာပေါ့ဗျာအဲ့လိုဆိုရင်တော့ကျုပ်ကအဆင်ပြေပါတယ်ဗျာမြန်းတာနော်ဒါမဲ့တခုတော့ရှိတယ်အကြီးမကိုပေးစားလိုက်လို့ရှိရင်အငယ်မလေးကမနာလို့ဖြစ်မှာအဲအငယ်မလေးကိုပေးစားလိုက်လို့ရှိရင်လည်းအကြီးမကမနာလို့ဖြစ်နေမှာအဲ့ဒါဘယ်လိုလုပ်ရမလဲဟုတ်အကေတခုတော့အကြံပေးပြစီနှစ်ယောက်လုံးနဲ့ပေးစားလိုက်မယ်ဆိုရင်အော်ဖြစ်နေပါ့မလားမင်းကလည်းမဟုတ်ဘူးလေဒါဒီဟိုသားပြောပြတာဟိုသားနဲ့အဆင်ပြေတဲ့တယောက်ကိုပေးစားအဲဟိုသားနဲ့မယူတဲ့တယောက်ကိုတခြားတယောက်နဲ့အိမ်အောင်ချလာသူတို့နှစ်ယောက်လုံးနဲ့အိမ်အောင်ချအဆင်ပြေပြီလို့ပြောတာအော်လို့ပြောအဲပါကောင်းလေမင်းရင်ဆုံးအန်ကက်သမီးရင်နဲ့ရင်းနှီးဝါအောင်လှုပ်လိုက်ပါဦးဒီဒီတော့ဘယ်လိုလုပ်အောင်မလဲအော်တုံးလာအောက်လာပြီလားသူသမီးရင်နဲ့မိတ်ဆက်ရင်းနှီးအောင်လှုပ်ပါဒါပြောတာပေါ့မင်းကလည်းမဟုတ်ဘူးလေဒါဒီဟိုသားပြောပြတာအကြီးမအောင်လှုပ်အောင်မလားအငယ်မအောင်လှုပ်အောင်မလားအေးကောင်ရင်းနှီးတာထည့်ပြောရင်းနှီးတာထည့်ပြောကဲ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 ပါမင်းဘယ်သူပဲဖြစ်ဖြစ်မင်းနဲ့အဆင်ပြေတယ်ဆိုတဲ့တယောက်ကိုအန်ကယ်ကိုယ်တိုင်ပေးစားမယ်ဟုတ်ပြီလားအန်ကယ်ကတော့အဟိုက်ကောတော့အသိထားလို့ပြောနေဆရာစကားပြောတဲ့တိုင်ပြည့်ပါလိမ့်ဆိုငါဒီမှာရေးကြီးရဲ့စကားပြောနေတယ်ဟုတ်ဘူးလေဆရာပဲငါရဲ့တန်မိုးရှိတဲ့အချိန်တွေကိုဘာမဟုတ်တဲ့လူတွေအတွက်အချိန်ကုန်မခံနိုင်ဘူးနိုင်ဝက်ပြည့်နာခေါ်ပါသူကျွန်တော်အခုလာခေါ်တယ်လေဆရာအေးဟုတ်ပြီသွားလိုက်တော့ဟုတ်လေဆရာကဲသွားလိုက်တော့လို့ဆရာပဲအမျိုးမျိုးပဲဆရာရဲ့အမျိုးမျိုးပဲအာပြင်လိုက်တာပြင်လိုက်တာအာမရေမိုက်ကြီးကမပြင်းတဲ့အတိုင်းပဲဒီဟိုတယ်မှာဘာမှလှုပ်ရှားလည်းမရှိဘူးအေးပြောလို့သာဒီမှာနေနေရတာဒီဟိုတယ်ကိုလာချင်တာမဟုတ်ဘူးအချိန်နီးရလဲကွာကုန်းကကြာလိုက်တာဆိုတော့ကိုကိုမကုန်နိုင်တော့ဘူးခင်ငင်မရေနေအဲ့ဒီအချိန်ကိစ္စကိုပြောနေလည်းမထူးဘူးနော်ခဏမိထားလိုက်ပြင်းလည်းခဏမိထားညလေးလူအာညမဟုတ်နေကင်းကြောင်လာပြီနေရလားဟုတ်ဘူးလေအဲ့ညကိုပြောတာမဟုတ်ဟုတ်ကညမလေးလူလို့အဲ့အတူကောက်ညလေးလူခေါ်တာသူ့ကိုပြောချင်တာနှစ်ယောက်လုံးပြောတာလေဒီမှာနှစ်ယောက်လုံးမှာနာမည်ရှိတယ်ကျမနာမည်ကကီတီမိုင်းနာမည်ကမဟေတီနော်အဲ့ဒါတော့သိတာဗောလို့အချိန်ကိုနဲ့လက်ထပ်မယ်ဒီလိုဟာဟမ်ရှင်ဘာစကားပြောရလဲငိုးလေးနဲ့လက်ကရားနေရနော်အေးဟောဝဲပေါက်ချင်လို့ထင်တယ်အားလေးဆန်းတဲ့ဝဲပေါက်ချင်ပါလားပါရိုက်ချင်နေတာသွားနဲ့မလွတ်ပါဆိုလို့ဟိုဒါနဲ့လေဟိုဖိဖိရောဖိဖိသူ့ပြောချင်တာဟိုညာလေးတို့ရဲ့ဖိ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 ဥမော်ကြီးဟာရိုက်ပြီဟာရိုက်ဟာရိုက်တို့ကိုယ်စီလာတဲ့အဲ့တော့အဲ့ခါတော့ကျန်းလာပြီလားဗျာကျန်းပါဘောရှေ့ပေါက်ရတယ်ပြောနေတာပေါက်ရမဟုတ်ဘူးလေဟိုဖိဖိဥမော်ကြီးကဟာဘာလဲစတာစတာဟိုညမလေးတို့ရဲ့ဖေဖေဥမော်ကြီးကဟိုညမလေးတို့နဲ့ရင်းနှီးအောင်လာမိတ်ဆက်ဆိုလို့အဘွားလာခဲ့တာပါညီမနင်းနေပြီနင်းနေပြီဒီဘက်နင်းနေပြီအေးဟုတ်ပါပြီအဲ့ဆိုရှင့်ကိုကျွန်မမေးမယ်ရှင်ကကျွန်မတို့နှစ်ယောက်ထဲကဘသူ့ကိုစိတ်ဝင်စားအဲ့ဒါတော့ရပါတယ်အဆင်ပြေတဲ့တယောက်ပေါ့ဟာအဆင်ပြေတဲ့တယောက်ဟာအဆင်ပြေတဲ့တယောက်ငါတို့ငါတိမခံနိုင်တော့ဒီမှာတိမထားတာတိထားတာနော်ကျမဘက်ကတော့ရှင့်ကိုလုံးဝအဆင်မပြေဘူးဟုတ်ပြီနော်အေးဩရပါတယ်ညီမလေးအဆင်မပြေလဲညီမလေးအဆင်ပြေတယ်ဟဲ့ပြေရလားပြေရလားရှင့်ကိုလာရှင့်ငါတို့ပြောပါရှင့်ဟုတ်လားနင်းဖေတက်လိုက်တဲ့လူကိုကြည့်ဟာတော့မာကြီးဖေရောပဲလေဟေးဟုတ်ပါပဲရှင့်ကလုံးလူတွေတော့နိုင်လည်းမသိဘူးဟာဟာလာပြီစူညံညံနဲ့ဘာကြီးဖြစ်နေကြဟေးဟိုဖေရောက်တာနဲ့တော့ပဲဖေရွတ်တိုင်းကြာရှိရဲ့ကဲပြောပါလဲဟိုတယ်မှာဘာအဆင်မပြေရရှိလို့လဲဟမ်ဟုတ်တယ်မအောင်ပြေပါရဲ့ဟိုအဆင်မပြေတာဖေးတကယ်ကြီးတားပေါ့ဟမ်ကောင်းလေးကောင်းလေးလာကောင်းလေးလာသွားတယ်ဟာလားဟုတ်တယ်ခုနပဲပြန်သွားဩအဲ့ဆိုကောင်းကောင်းအဲ့ခံလိုက်ကြရဲ့အဲ့ခံလိုက်တယ်ကောင်းကောင်းအဲ့ခံလိုက်
ป้าน่ะฉันใหญ่ไปเอ้ขันไล่ดิก้าวเนี่ยอ้าบุบุบุเลยบลูเลยเอ้ขันไล่ด่าแหละเอลุไม่เลวอูเลยเบ็ดดิโดเป็ดกูลงมาเว้ยอ๋อพี่หลูอ่ะเอลุเอ้มาขันหนูไม่อยากอูเว้ยไอ้หลูอ่ะห่มกูไม่ห่มด่าถูกดิพี่เอ๋โหตะมี้อ่ะเลยพี่ญาณาถอดไปแล้วโหตู้โหเม้ไล่ป่าเด้โหตะมี้รุ่น2หยกแท้อ่ะตู้โหใส่เหวินซาเลยโหตะมี้อ่ะก้าวก้าวหมุนเลยเม้ไล่ด่าพี่เอ๋ตะมี้กูบาเปลี่ยนเปลียวเลยติล่ะ2หยกแท้อ่ะအဆင်ပြေတဲ့တယောက်တည်းဟုတ်တယ်တမီးရလေလေဟိုကျမဘက်ကတော့လုံးဝအဆင်မပြေပါဘူးလို့ပြောလိုက်တာခက်ချီချီပဲနော်ရရညီမလေးဆင်ပြေလေတဲ့ဒီညီမလေးဆင်ပြေပြီးရတယ်အဲ့ဒါတမီးလေးပေါင်းတစ်ချက်ရိုက်ချထားလိုက်တယ်ဩကောင်းတယ်ရလေကွာမရှိုင်းဖေးဖေးတငယ်ချင်းရတာတခါလေးပြောရနော်အေးနောက်တစ်ခါဆိုတော့အဲ့ကောင်တမီးလက်စားနဲ့သိပြီပဲအေးအေးပါတမီးရဲ့တမီးအဆင်မပြေလို့ရှိရင်လည်းရတယ်ဟုတ်ငယ်မတမီးတော့အဆင်ပြေဟာဖေးရလေပြေးစရာတော့မပြေးပါဘူးဖေးစစကြည့်တမီးနာအိတ်တယောက်နဲ့ယူလိုက်ရရင်လေအိမ်မှာဘလောက်တောက်သွားတိုက်စေကုန်မလဲဆိုတော့ဖေးစစကြည့်ဟာဖေးတနည်းတစ်ပုံစဉ်းစားကြည့်ပါဦးဖေးဖေးဖေးတနည်းပုံစဉ်းစားလို့ရအောင်ရင်ဖေးကတမီးကိုအိတ်ကောင်နဲ့ဇွတ်စီစဉ်တော့တမီးကိုကိုတတ်တည်ပြမှာဟာတမီးကတော့ကိုကိုတတ်မတည်ဘူးသူ့တတ်ပြမှာအာအေးဖေးတမီးတို့ရယ်စိတ်ချော့ကြပါတော့စိတ်ချော့ကြပါစိတ်ချော့ကြပါဟာသူ့ဘာခံတာကြီးဘာလို့စတဲ့ကောင်းကောင်းနေမှာအိတ်ကောင်ညီမလေးမြတ်ရတယ်ညီမလေးရိုက်ခါကြတယ်ကိုလာမြိုင်ကိုမော်ကြီးပါဆရာဆရာလည်းမားတယ်နော်ဩကျွန်တော်လည်းဗျာခမည်းတော်မြင်နိုင်တယ်ကိုလာမြိုင်လို့ပဲထင်နေတာခမည်းတော်သမီးတွေနှစ်ယောက်လင်မယားသေးမို့လားဟင်ဟုတ်ပါဆရာလင်မယားသေးဘူးအဲ့ဒါကြောင့်လင်ရအောင်ဆိုပြီးကျွန်တော်ရရလာလောက်တာပါဟုတ်မဟုတ်လေဟိုတကားတော့ကကြတော့ခမည်းတော်သမီးနှစ်ယောက်လင်ရမှာဆိုလို့ဆိုပြီးကလင်ကလင်ဆိုရတဲ့ဒီတရားခမည်းလာလို့သေးတယ်မို့လားခုဘလို့ဖြစ်တာဟုတ်ပါတယ်ဆရာအဲ့တုန်းကတော့အဲ့တုန်းပါဆရာရဲ့အခုကတော့အခုပေါ့ဒီလိုဗျကျွန်တော်လည်းအရွယ်လေးရလာပြီဆိုတော့ကျွန်တော်သမီးတွေရဲ့ရှေ့ရေးကိုစိတ်ချရအောင်ကျွန်တော်တက်ချမ်းသာတယ်ကျွန်တော်မိစေရဲ့သားတတိသားတယောက်နဲ့အိမ်အောင်ချပေးခြင်းလို့ဟောတယောက်စလုံးလားဟုတ်ပါတယ်ဟာမဟုတ်ဘူးလေဆရာမြောင်စလုံးတော့မဟုတ်ဘူးလေဟိုအစဉ်ပြေတဲ့တယောက်နဲ့ပေါ့အဲဆိုဘယ်တယောက်ကိုကြားစေချင်တာလဲပြောရတယ်ဆရာဘယ်သူပဲဖြစ်ဖြစ်ပါအဲ့တတိသားနဲ့ညာရင်ပြီးရောကောင်းပါပြီဗျာကောင်းတယ်ကောင်းတယ်နော်အေးခမည်းသမီးအကြီးမားရဲ့နာမည်ကမာလာမဟုတ်လားမဟေးသေးပါဆရာအငယ်မဆန်တာကေးတီပါဆရာကြားလဲမားမားနေရနော်ပြကျုပ်ကလည်းဟိုနာမည်လေးအများကြီးဆိုတဲ့ခါကျတော့နည်းနည်းလေးမှတ်တာမှားနေတာကျောင်းသေချာကြည့်လိုက်မနော်အဲအော်တွေ့ပြီဗျာအာဒီမှာအဲမွေးနေလဲတူတယ်မွေးနံလဲတူတယ်ဗုဒ္ဓဟူသမီးနဲ့ယာဟူသမီးဟုတ်တယ်ဟုတ်တယ်ဆရာဟုတ်တယ်ဆရာအခုတော့အခုမှပဲမှန်သွားတော့တယ်ဟုတ်ပြီဗျာကဲအဲ့ဒါဆိုရင်ခမည်းသမီးအချီးမအတွက်ကိုကျုပ်ရေရာရင်ပေးလိုက်ပါဗျာဟုတ်ကဲ့နော်အဲ့တော့ရေရာကတော့စာရွက်တွေ့ရပုံမှာလင်းဆိုတဲ့စကလုံးတစ်လုံးကိုရေးပြီးတဲ့အခါကျတော့ဖျောင်းနိုင်ကိုပတ်ပြီးတော့မိသလင်း၃မလင်း၇မလင်း၃မလင်းဘန်းနဲ့ကိုထည့်ပြီးလို့ရှိရင်မီးရှို့ကလင်းကလင်းဆရာဆရာအဲ့ဒါကြီးလင်းမရအောင်လုပ်တဲ့ရေတရားလေခင်ဗျစကားကိုစုံအောင်နားထောင်လေဗျာခင်ဗျလင်းမရအောင်လုပ်တဲ့ဆိုဒီခေါင်းလောင်းလေဒီလိုတီးတာအဲလင်းရအောင်လုပ်တဲ့ခေါင်းလောင်းဒီလိုပြန်တီးရတာအဲဒီလိုမရကျင်တဲ့ရေတရားကိုရအောင်ရောင်းပြန်ဒီလိုပြန်တီးတာသဘောပေါက်တယ်နော်ဟုတ်ကဲ့ပါဆရာအဲ့ဒါကအကြီးမအတွက်အဟုတ်ပါဘူး။အငယ်မအတွက်ကြတော့အဲပထမရေတရားနဲ့မတူတဲ့ဟာကိုကျုပ်ပေးရမယ်နော်။ဟုတ်ဟုတ်ကဲ့ဟုတ်ကဲ့။အဲ့တော့စာရွက်တွေအပေါ်မှာလင်းဆိုတဲ့စကလုံးကိုရေးပြီးလို့ရှိရင်ဖျောင်းနိုင်ကိုပတ်ပြီးလို့ရှိရင်မိသလင်ရ3မင်းဇပလင်ရ3မင်းပြီးတဲ့ခါကျလင်းမမဟုတ်တင်ကလင်းကလင်းကလေးဆရာဒီရေတရားပဲလာအောင်ပါပါလားဆရာ။ခင်ဗျားလေစကားကိုစုံအောင်နားထောင်လေဗျာ။ခုနကကလင်းကလေးဆိုတာဒီလိုဒီလိုကလင်းကလေးဒီဘက်ကကလင်းရဲ့ဒီလိုဘယ်ညာမတူဘူးကလင်းကလေးကဘယ်ညာမတူဘူးဟမ်ဟိုဆရာရဲ့ဟိုဆရာရရရနေနေညာလို့မှတ်ရတယ်လေရှုပ်လာပြီဟိုဆရာကျွန်တော်ကလေဟိုကျွန်တော်တက်မဲ့လောင်းရဲ့ဓာတ်ပုံလေးပါလားဆရာဒီဓာတ်ပုံလေးနဲ့ပဲဆရာကိုယ်တိုင်ရရချေပြီးလို့မရဘူးလားဟောဗျာခင်ဗျားကလေစောစောကလေးကပြောရပေါ့ဒါဆိုတော့ပိုးလွယ်တယ်လေဗျာကဲတယောက်ယောက်နဲ့ဒီတထေးသားနဲ့ညာလို့ရှိရင်အဆင်ပြေပြီမို့လားဟုတ်ပြေပါတယ်ဆရာဟုတ်ကဲဟုတ်ပြီဗျာကဲအဲ့တော့လေးတောင်းကြတယ်ဟုတ်ဗျာဟိုโอ้4000น่ะบ่ผิดหรอกเสียอ่ะตะทีตาเนี่ยญามาอะแล้วก็ไม่ยืนได้หูล่ะอ๋อโอเค4000เนาะเสียอ่ะ4000ซะแล้วโอ้ๆๆๆมานี่ดิ2000ซะแล้ว8000 8000 2000ซะ8000 2000ซะ8000อ๋อโอเคๆแล้วจะตะติ้งบาล่ะซะแล้ว2000ลงไล่มาเนาะโอเค8000ล่ะนี่ดิခင်ဗျားသမီးကြီးမမာလာမဟုတ်လားပြမဟေးသီးပါဟောမဟေးသီးလားဟောမဟေးသီးကေးသီးလေးဗျာโอเคမာတော်လို့မာတော်ဆင်မြန်လို့ပေးတာโอเคပါဆင်မြန်လို့ထားပေးလိုက်မယ်နော်โอเคပါခွင့်ပြုပါအောင်โอเคပါဗျာဟဲ့အင်ကေဟောအေးအေးအေးဘာလောက်မှာပဲဒီမလေးဘာလုပ်ပြရမလဲပြောရ
ရရစီအဆင်ပြေတယ်လို့ဟုတ်ပါပြီဆရာဘယ်လဲမမပါဘူးညောင်းလို့လေခုခြေဆန်းလက်ဆန်းလေးပစိုးလေးပြင်ဝတ်တာဟုတ်ကဲ့ကိုကြီးကဘာလုပ်ပြရမလဲပြောချစ်သူလိုချင်လို့ဆရာဩချစ်သူလိုချင်လို့ဟုတ်ကဲ့ဒါဆိုရင်အချင်းနာနံပါတ်လေးပြောပိုးပါဆရာဟိုတလုံးလေလားနှစ်လုံးဟိုနောက်တလုံးอ่ะဟောပိုးပဲဆရာဟုတ်လေခုနကလည်းပို့ပို့လို့ပြောလိုက်ပြီးရောပို့ပါဆရာဟုတ်ပူပူလာဟုတ်ကဲ့ပါရှင်ဒါစီရစ်တူတို့ချင်းလို့ဆိုတော့နှလုံးသားဝိတက်ကကလေးပြောအော်1993 February 14ပါဆရာအော်ချစ်သူများနေမှာမွေးထားတာပဲဟုတ်ပြီယာကဲပူပူဆိုတော့ဂျာတာပရိသမီအင်္ဂါပါဆရာဘယ်လိုဖြစ်တာတော့ဟိုဒီလိုလေအောက်တာစိတ်ပဲဒန်းလာကိုရှာတဲ့အဲ့တော့စိတ်မဲဆိုတာအညွတ်တဲ့အဲ့တော့အင်္ဂါသမီးကိုဂျာတာပရိသမီပေးထားပါဆရာကောင်းပါညာကောင်းပါကောင်းပါကဲအဲ့တော့ညီမလေးရဲ့ဇာတာလေးစစ်ကြည့်လိုက်မယ်နော်ဟုတ်ဟုတ်အဲစစ်ကြည့်လိုက်မယ်ဆိုတော့အာဝဲညီမလေးရဲ့ဇာတာလေးနှလုံးသားဇာတာခွင်းမှာအကျင်နာဂျိုတိုင်းကတန်ချစ်ကိုရောက်နေတာတော့ကောင်းလိုက်တာအမေမကြီးရေခုံတယ်တွေရလဲဒီဗီဒီယိုကြာနေတယ်နော်မလေးအချစ်ရေးရတော့ကံလေးကောင်းမကောင်းကောင်းမကောင်းကဲအဲ့တော့ဆရာကနေပြီးတော့လေတန်ရောစင်မဟာဖုတ်တိုင်လေးထူဝေးမယ်โอเคနဲ့နော်โอเคโอเคဆရာဒါကအော်တမျိုးချက်ဟဲ့ဒီကဒီကဟုတ်ဆရာအော်သူအများကြီးဆိုအဲ့လိုအကောင်ကြီးတော့မပြောပါနဲ့ဆရာလေကဲအဲ့တော့ငါဘာလုပ်ပေးရမလဲပြောကြံမရမြန်တာဟိုလေဟိုဒီလိုပါဆရာသူနဲ့ကျမနဲ့ရကြတော့ရီးစားတော့ဖြစ်ပြီးသွားပြီပေါ့နော်ဒါပေမဲ့လေသူကဒီအပိုင်းကျမလေကျမကအရင်လိုမျိုးပတ်စံလည်းမအပ်တော့ဘူးအဲ့လည်းမအမ်းတော့ဒီကိုပြောသမျှတွေကတိတ်အဆင်မပြေဘူးဆရာရယ်ဟောအဲ့အားကြောင့်လေဟိုသူပုံမှန်လေးကျမပြောရတဲ့စကားလေးလည်းအောင်သွားမယ်ပြီးတော့အဲ့လိုမျိုးနည်းနည်းပါးပါးအမ်းအောင်လို့လေရေရာလေးချစ်ချင်ကဲအဲ့ဒါဆိုရင်4000ကြမှာ4000ဆရာဘာမှမလုပ်ကြသေးဘူးနဲ့4000ဆိုတော့အဲ့4000ကိုတက်နိုင်လားလို့အရင်မေးထားတာဟုတ်ဟုတ်ဆရာတက်နိုင်မှတက်နိုင်ပါအဲ့ဒါဆိုဘေဤဓာတ်ပုံရှင်နှင့်ဤပွဲအလူရှင်မပိုးပိုးတို့ဖူးစာဘက်အောင်ပါစေသားအောင်ပါစေသားအောင်စေသဘုံမဲဟာဟိုတော့ဘုံကလူဘုံလဲဟာတပ်ဘုံနေများတဲ့ခါကျရောကုန်ပြီနဲ့တူပါလေကွာတက်နိုင်ဘူးညားကျင်တဲ့လူကညားမစေတော့ကွာဒုက္ခပါပဲကေဒီဒီနေ့ရာသီဦးတို့ဟာပုံကြီးအေးနေတယ်လို့ပဲနော်မအေးပါဘူးပေါ်မှာပါပဲဟုတ်လားဒါဆိုရင်ကေတိမျက်နှာလေးကြောင့်ကိုအေးချမ်းနေတာဖြစ်မယ်ဟိုကျော်ကြီးရယ်ကော်ဖီတိုက်ဆိုလည်းတိုက်ပါမယ်ဟောကော်ဖီတိုက်မယ်ဆိုရင်လည်းတခြားမထည့်နဲ့နော်ကေတိရဲ့အပြုံကြီးပဲထည့်လိုက်ကေတိရဲ့အပြုံကတခြားတဲ့ပိုးချူတယ်ဟိုကျော်ကြီးရယ်အဲ့လိုမပြောပါနဲ့လားหนีตัดတော့กูโจยี้แล้วไม่หนีตัดတော့หึกูไม่หนีตัดอ่ะอ๋อโอเคดีกูโจยี้หน้ามาไม่ใช่กูโจยี้เดี่ยวแต่ไม่หนีตัดอูหรือเปล่าล่ะอ๋ออะเนี่ยม้าวายเนาะหึกีดีเนี่ยกูโจยี้เนี่ยต่วยหามาไม่จ่าดีล่ะอ๋อกีดีเนี่ยกูโจยี้เนี่ยอ่ะกูไม่ต่วยหามขึ้นไหนอ๋อ
ဟိုးဘဝဆက်ဆက်တွေကချစ်သူတွေဖြစ်ရမယ်ကြော်ရတယ်ဘာလျှောက်ပေါ်နေဟုတ်တယ်ကိုကြော်ကြီးကလေအချစ်ဘာသာစကားနဲ့ပြောနေတာကေတီကကေတီရဲ့နှလုံးသားလေးနဲ့ငားထောင်မှကြားမှာနော်အဲ့ဒီအချစ်ဘာသာစကားကိုကေတီကကြွမှမကြွနဲ့ဩမကြွရင်ကိုကြော်ကြီးကဘာသာပြန်မေးမှာပေါ့ဟိုမြန်မာလိုဘာသာပြန်ရမယ်ဆိုရင်တော့ကေတီကိုကိုကြော်ကြီးချစ်တယ်အင်္ဂလိပ်လိုဆိုရင်တော့ I love you ပေါ့တရုတ်လိုဆိုရင်တော့ဟောအိုင်နီကိုရီးယားလိုဆိုရင်တော့စာနိုင်ငယ်ဟုတ်ပါပြီကိုကြော်ကြီးနော်ဟင်အဲ့အချစ်ဘာသာစကားကိုဘယ်လောက်လောက်ကျွမ်းကျင်နေလဲမသိဩမဟုတ်ပါဘူးကေတီရဲ့ကိုကြော်ကြီးကလေကေတီနဲ့တွေ့တော့မှအချစ်ပါမောကကြောင့်ကြီးဖြစ်သွားတာမလေးပါမောကကြောင့်ကြီးရဲ့တော်ကီဒိုင်အလော့တီးရနော်သိလို့အောင်ရကိုကြော်ကြီးကိုကြွေလို့လည်းရပါတယ်ကဲပါကေတီရဲ့ကိုကြော်ကြီးကိုအဖြစ်ပြန်ပေးပါတော့နော်မောင်ကေတီစဉ်းစားလောက်မလဲဩမစဉ်းစားပါနဲ့တော့ကေတီရဲ့ကြားပါတယ်ဟိုကေတီရဲ့မျက်လုံးတွေကိုကြည့်ရတယ်သိရနော်ကေတီရဲ့မျက်လုံးတွေထဲမှာကိုကြော်ကြီးကိုချစ်တဲ့အချစ်တွေရှိနေတယ်တင်းလေဘာလို့မင်းနေတည်လဲအားချောင်းတာအားချောင်းတာမင်းဒါဆိုချစ်တယ်ပေါ့နော်ဝန်လာလိုက်တာဟာဟင်ကိုကြော်ကြီးတိုင်းတိုင်းဘာတိုင်းမိရအောင်မဟုတ်ဘူးလေဘေးဘယ်လိုအခြေကိုဝါပြီလို့ပြောနေတာပြန်ရမယ်နောက်မှတွေ့ရမယ်နော်တက်တက်ကိနေပါဦးခဏလေးနေပါဦးဟိုချင်းနေကောင်းနေမှာကွာဘာပဲဖြစ်ဖြစ်ချစ်သူတွေတော့ဖြစ်သွားနောက်မှအေးအေးဆေးဆေးတိုင်းမိမယ်ဟိုဆိုမဟေဒီကိုဒီနေရာမှာချိန်တာဘာပြောမလို့လဲဟိုမဟေဒီကလေ shopping night 2နာရီပဲအချိန်ရတာပြီးတော့ကားကလည်းပြန်သွားယူရမယ့်အချိန်လေးရှိသေးတော့လေမဟေဒီကဟိုကားကိုဝင်လာရခဲ့လို့ဖေးကမဟေဒီတို့ညီမညာကို GPS တက်ပေးထားတယ်ဘယ်ဘယ်ဘယ်တော့မှတက်ထားတာတော့ဟုတ်ဟုတ်မဟုတ်လို့မဟုတ်လေဟိုလူမာတော့ဘယ်တက်မလဲဟိုကားမှတက်တာပေါ့အဲ့ဒါကြောင့်မို့ကားကို shopping center ရှိမှရက်ခဲ့ပြီးတော့哦ติโอซังเกเกลีนาบีลาเกอ๋อเมฮีดีเอโหอ่ะแม้จริงกูซอนีนาชิ้งไปดาบ่โหอะคูจ่าเราเวีดีลาเนี่ยบิโหกูซอก็เลยดิโหมันได้บอกอ่ะเนาะโหเผาะชาสกายาเนี่ยอะหมายี้ชื่อโหดิโลตะตายาลีเนี่ยโหเอเจนซี่เนี่ยเนี่ยตะมียุ้ยได้ดาเมฮีดีเออดีเนี่ยลีเนี่ยอสินดีบาเอโหตอยงดูไม่ตื่นหรอกอ่ะได้แม้ลีโหเผาะชาชื่ออ่ะลีเมียนๆเผาะบาล่ะอ๋อครับโหเผาะดาก็เผาะเหมือนเมฮีดีเอโหดาแม้โหกูซอก็ลีအရင်ရေးကြီးရဲ့ကိစ္စအကြောင်းကိုကိုနှုံးဝင်းကြိုက်ပြီးတော့ပြောလို့ရှိရယ်။အော်ကိုစောကဘေးနေရတာလေးယုံတာလား။အော်ဟိုအဲ့လိုကြီးတော့လည်းမဟုတ်ပါဘူးမေဒီယာဟိုအလောက်ကင်နေပို့ပြီးအဆင်ပြေအောင်ပေါ့။အော်ဟိုကိုစောကမှမနက်အိပ်ရထားရင်တော့9:18တို့9:29တို့9:36တို့အဲ့လိုအချိန်မှာရေးထား။အော်အဲ့လိုအတီးကြိုက်ယူဘလို့ထားလဲ။အော်လွယ်ပါတယ်ဟိုအလန်းပြီးပြီးထားပါဘောမေဒီယာ။အော်အဲ့ကျန်တဲ့အချိန်နေရအောင်อ๋อเจนเน่เฉิงเนี่ยย่ะเลยဥမာမေဒီယာ12နိုင်လုံးမဲ့လို့ဆိုရင်12နိုင်တိမမလုပ်ဘူးလေအဲ12နိုင်နဲ့မှအဲ6မိနစ်လောက်မှလုပ်ရင်အပေါင်းလိုက်9ပဲရတယ်လေအဲအဲ့လိုမျိုးဩအဲ့ဒါဆိုအခုမေဟီတီကိုပြောမယ့်ကိစ္စနဲ့အဲ့ဒါနဲ့ဘာဆိုင်လို့လဲဩမေဒီယာလည်းဟိုအခုပြောမယ့်ကိစ္စကလည်းဟိုအရေးကြီးရဲ့ကိစ္စဆိုတော့အခု17နိုင်ထိုးပြီလေဩအဲနောက်9မိနစ်နေပေါင်းချင်းကူဖြစ်ပြီအဲ့တော့ဟို17နိုင်9မိနစ်ကြာပြောမယ်နော်ဩအဲ့ဆိုအဲ့ဒီ9မိနစ်အတွင်းမှာဘာပြောမှာလဲ။ဩမေးပြလဲဟိုဟိုကြောင်းပြောဒီကြောင်းပြောပေါ့။နော်။ပြောပြော။ဟိုဒါနဲ့မေးဒီစားပြီလား။ဩကိုဆိုရင်17နာရီပဲရှိတယ်မေးဒီဘယ်လိုလုပ်စားအောင်မှာလဲ။ဩဒါနဲ့မေးဒီကိုတော့သိကြတာလေ။ဟိုမေးဒီတို့ရဲ့ဖေကလေဘာလို့အချိန်ကြီးလိုက်ကန့်တန့်နေလဲ။စီကန်ဆိုတာလူရဲ့တန်ဖိုးတဲ့။သူအခုလိုအချိန်ကြီးလေးစားပြီးစူးစားခဲ့လို့အခုလိုနေနိုင်လား။အဲ့ဒါကြောင့်မို့မေဟီဒီတို့ညီမနဲ့ရောအချင်းပဲ။ तू ကအဲ့လိုပဲကန့်တက်ပြီးဟာ။အင်းကိုတော်တော့မထင်ပါဘူး။သူကြီးကသမီးတွေကိုနည်းနည်းဟိုသိမလား။လိုက်ကက်စီနေနေတယ်ပေါ့။ तू ကလေသမီးတွေကိုပဲကက်စီနေရမို့။ပတ်စံကိုလည်းကက်စီနေတယ်။ဟင်အဲ့ဒါကြောင့်မို့လဲအမီနဲ့ကွဲတာ။ဟောကိုကြီးနိုင်ငံသားကိုထွက်သွားတာလေအဖေကြောင့်ပဲ။ဟမ်မေဟီဒီတို့မှာအကိုရှိသေးရလား။ဟင်ရှိရလေ။ကိုကြီးကအမွေတောင်းလိုက်လို့အဖေနဲ့စိတ်ဆိုးပြီးတော့တင်းမော့လိုက်သွားတာ။ဒါပေမဲ့ဆက်သွယ်မရအောင်ကြာပါသိပြီလားအောင်တည်။ဟာမေဒီယာကိုကိုကူယူမချစ်ဘူးလားဟင်းချစ်ပါဘူးကိုရှိမှကိုစားရတာဟာ
อ๋อเอาลูกบ่าวลูกบ่าวลูกบ่าวอ่าคุณไม่ได้จ่อว่ะพี่ฮะ10นาทีแล้วพี่ซอย10นาทีจ่อป้องหน่อยพี่ครับพี่ฮะอ่าบุยกว่ามีดีลูกบ่าวล่ะเอาแต่กู10นาทีแล้วแท้ซองแล้วอ่าสู้ป้องนี่กูเปลี่ยนพี่เนาะ10นาทีแล้วซะแล้วเว้ยเออโอ้เออ6นาทีฮะ6นาทีเอาเปลี่ยนเปลี่ยนเปลี่ยนเลยนี่ตั้วพี่ล่ะไม่นี่ไม่นี่ตั้วพี่ตั้วพี่อ๋ออ๋อดียกพาจองตั้วพี่ว่านะสะสะก็ได้ชื่อๆ เฮ้ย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 
င်မယ်စိတ်ကဘယ်တော့ကြည်မလဲလဲမသိချောင်ဟာဟိုမကြည်တော့မရဘူးလေပို့ကြည်ပါကြည်လိုက်ပါဘာဖြစ်လဲအခုပြက်ချင်တာလားမပြက်ပါဘူးပြက်မယ်မပြက်ဘူးမပြက်ဘူးဘယ်သူမှပြက်မယ်ကြောက်လို့လဲပို့ရလဲဖြစ်တော့ဖြစ်နိုင်နေဒီကောင်းနဲ့ငါနဲ့အရင်ဘဝကလေးပြိုင်ဘက်တွေဖြစ်မယ်အဲ့ဒါကြောင့်အခုချိန်ကြီးတောက်လျှောက်ကိုပြိုင်နေရတာအဲ့ကောင်နဲ့မင်းတို့ကယောက်ျားလေးတွေမို့လို့တယောက်ကတော့မင်းကလေးလားဆိုရင်လေမင်းတို့ယောက်ကဖူးစာပတ်ဟာတော်စမ်းပါကွာသွေးနော်ပေါက်ကဲကြီးလျှောက်ပြောနေတယ်ကြက်တီလည်းမရှိဘူးဒါတော့မယ်လားတပည့်ဆိုင်တော့မယ်တော့မလားဟာဟလာဝါမေဘွာချွဲနေပါပါလေဟာမတော်ဟင်ဒီမှာလောက်အချိန်မရဘူးဟိုဖေကြီးကို shopping ထွက်မယ်ဆိုပြီးတော့တီးကလိန်ပြီးထွက်လာတာဟာအဲ့ဆိုအဲ့ shopping တိုင်းရောဘယ်လောက်ရလဲမိနစ်20မိနစ်20ဟောတီးရဲ့အဲ့မိနစ်20နဲ့ဘာတော့လို့လို့ရမှာလဲဟုတ်ကြောဘာလို့မလို့လဲအော်ဘာမလို့ပါဘူးမင်း20ဆိုရင်တော့လာနေအချိန်ကုန်ရမှာအဲ့ဒါကိုပြောတာအခုပြောတော့မယ်ဆိုတော့လေဟိုပေါင်းချင်းကိုဖြစ်ဖို့ကနောက်3မိနစ်လိုသေးတယ်အဲ့တော့3မိနစ်လောက်စောင့်မယ်နော်ဟမ်3မိနစ်စောင့်အောင်ခေါက်ဆက်ပြုတ်စားမယ်လို့ထင်နေရလားကြီးစားစကားပြောမှာမဟုတ်ဘူးလားဟမ်ဟုတ်တယ်လေအေးအဲ့တော့ပြောမှာလားမပြောဘူးလားမပြောရင်ပြန်တော့မဟုတ်ဘူးလေမေးသေးခဏစောင့်ပါဘူးဟိုနောက်3မိနစ်ဆိုရင်ကိုမေးသေးကိုချစ်တဲ့ကြောင့်ပြောမှာပါဟမ်အခုပြောလိုက်ပြီလေဟာအဟုတ်တယ်โอ้ๆมาทุรบอมเมดีเลยกูပြောလက်စားနေတခါတည်းပဲပြောလိုက်ပါတော့မယ်ဟိုกูเมดีကိုရင်းချစ်တယ်กูပြန်ချစ်ပါเนาะโอ้ตบบောက်ပြီတယောက်แท้ဆိုတော့ဟိုတယ်မှာအေးအေးဆေးနေကျင်တာရတယ်အခုဟိုတယ်ကခံပြီးမယ်အခုကီးပြီးပြီအခုကီးပြီးထည့်ပြီးလိုက်ကီးပြီးအဲ့လေโอ้ညီမလေးကီးပြီးမတုံးကလို့မတုံးဟိုအဆင်ပြေမယ်ဆိုလို့ရှင်လေအခုဟိုတယ်ကိုလိုက်ပြီးတော့အခန်းကရှင်ပြီးပါလားဟင်ဟောကိုကိုတိုင်းလက်ရှင်းပေးရမှာရတာဗောလို့ကြီးစားတွေပါရင်ထားချင်ထားကြပါဘောပဲဟေးဟေးတကယ်ပြောရလားတကယ်ဗောဟာဖေးတော့ရကြီးစားရှင်းနေပြီဗာကြီးစားရှင်းနေပြီဟာလားဟမ်ကြီးမနေရောရှာတမီလာတမီနဲ့ရှိတယ်ဟာဟာငါတော့ငါတော့ငါသမီးမျိုးတနာလို့ဆိုပြီးလွတ်လပ်ခွင့်ပေးမယ်ဆိုပြီးတော့စိတ်ကူးရောက်ရှိနေတယ်။ဒီတော့ရည်သားတွေတော့ရတယ်ကြဟုတ်လား။ကျော်စုံမစောညောင်းရဲ့ကြောင့်တွေရဲ့ကြောရကြော်ရဖြစ်ကြ။သူမသူမတီးပဲတိတ်တိတ်လေးတက်ပွဲဝင်ကြတဲ့ပြဿနာတွေလည်းပါ။လူလဲလူကျွဲညောင်းရဲ့ twin ဟာခုတ်ရချာရှာရတွဲကြည့်ပါ။လွဲရင်လွဲရင်လွဲပြီးရင်ဘာတွေဆက်ဖြစ်မှာ။就送莫送娘也叫你也就要就瑞皮家 Do up do up be be day day lead 带过问家里别在那里来吧路来路追娘也追他口也恰恰要等瑞吉吧瑞也瑞也瑞比也把瑞塞皮马